မင်္ဂလာပါရှင်။ MSOLI TV ကနေပြန်လည်ကြိုဆိုပါရစေ။ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ပြတ်တော့မယ်လို့သတင်းထွက်ခဲ့ပေမဲ့ချစ်သူတတန်း3နှစ်ပြည့်ခဲ့တဲ့ရဲအင်အောင်တို့ဆုံတွဲအကြောင်းလေးပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုမတင်ဆက်ပေးခင်မှာ Theronism တင်ဆက်ပေးနေတဲ့ Celebrity နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါအောင်ရှင်။အစိုးရရဲအင်အောင်နဲ့မော်ရယ်တယောက်ဆောင်အင်းငိမ့်ဖြူတို့ရဲ့ချစ်သူတတန်း3နှစ်ပြည့်သွားခဲ့ပါပြီ။အရန်ချစ်တဲ့ချစ်သူကိုဘေးမှာရှိနေဖို့ကအိမ်မက်တစ်ခုပါလို့အင်းငိမ့်ဖြူကပြောပါတယ်။အချားရရဘာမှလည်းလိုက်မကြည့်ဘူး။စိတ်လည်းမဝင်စားဘူး။မတ်လည်းမမတ်မောဘူး။ဒါပေမဲ့ဘေးနားမှာဒီဘဲကြီးရှိနေဖို့တစ်ခုပဲမတ်မောတယ်။ Happy 3 year anniversary ဆိုပြီးတော့ဇန်နဝါရီလ22ရက်နေ့ည9နာရီကျော်ကသူမရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြခဲ့ပါတယ်။သိမကြသေးခင်ကသူမတို့ဇုံတွဲလေးဟာနားလည်မှုလွဲကအင်းငိမ့်ဖြူဘက်ကနေစပြီးတော့လမ်းခွဲစကားဆိုကရက်ပိုင်းအနေငယ်လာအဆက်အသွယ်ပြတ်တောက်ခဲ့ကြပါတယ်။ဒါပေမဲ့တယောက်နဲ့တယောက်ကမပြတ်နိုင်ခဲ့တာကြောင့်လည်းပြန်လည်ညှိနှိုင်းကအဆင်ပြေသွားခဲ့တာကိုတွေ့ရပါတယ်။အင်းငိမ့်ဖြူဟာရင်းရောင်နဲ့ပြဿနာတက်တဲ့အကြောင်းအရာလေးတွေပေါ်မှာတော့အေရိုပြဿနာတက်ရတဲ့အကြောင်းအရာတွေဆိုရင်ဘာကိစ္စမှမဟုတ်ဘူးတိတိလေးတွေပါကိုပြောလိုက်တဲ့ဇကားတခုကိုသူထင်သွားတာကတမျိုး၊သူပြောတဲ့ဇကားကိုလည်းအေးထင်တာကတမျိုးပေါ့။နှစ်ယောက်သားနားလည်မှုလေးတွေလွဲပြီးတော့ပြဿနာဖြစ်ကြတာပါ။သူဆုံးမတဲ့ကြားကခလေးဆန်နဲ့အပြုတ်မှုတွေလုပ်ခဲ့ပါတယ်။စိုးရိမ်နေတဲ့ပရိသတ်ကြီးကိုတောင်းပန်ပါတယ်။နောက်ဆိုအဲ့လိုမလုပ်တော့ပါဘူးဆင်ခြင်ပါမယ်လို့အင်တာဗျူးတခုမှဖြေဆိုခဲ့ပါတယ်။ချစ်သူရဲအင်အောင်ကြောင့်ရင့်ကျက်ပြောင်းလဲလာမှုတွေရှိလာပြီးရဲအင်အောင်ကလည်းလူကြီးဆန်ဆန်နဲ့ရင့်ကျက်တဲ့အတွေးခေါ်တွေသူမမှရှိစေချင်တယ်လို့ပြောလာတဲ့အကြောင်းကိုတော့သူကအေးစိတ်ကောက်တိုင်းကလေးတယောက်လို့ဘယ်တော့မှမချော်ဘူးဖြစ်တဲ့ပြဿနာတွေဆိုရင်သူကနားလည်အောင်ပဲရှင်းပြတာအေးစိတ်မကောက်ပါနဲ့တော့နော်ဆိုတာမျိုးမဟုတ်ဘူးအေးရေပြဿနာကတော့ဒီလိုမျိုးရှိတယ်ဒီလိုဖြေရှင်းရမှာတွေးနေတဲ့အတွေးတွေကမှားနေတယ်ဆိုတာမျိုးတွေပေါ့သူကအေးကိုအရန်ရင်းချက်ပြောင်းလဲစီချင်တာပေါ့နော်သူအလိုလိုက်တဲ့ဟာဆိုအလိုလိုက်တယ်အလိုမလိုက်တဲ့ဟာဆိုမလိုက်ဘူးအဲ့လိုထားတဲ့သူကြောင့်အေးလည်းရင်းချက်ပြောင်းလဲလာပါတယ်လို့ဆိုပါတယ်အစိုးရရင်းအောင်နဲ့အင်းငိမ့်ဖြူတို့ရဲ့အချစ်ရေးကိုတော့2018ခုနှစ်ဧပြီလအတွင်းမှာပရိသတ်တွေကိုတရားဝင်ပြောပြခဲ့တာဖြစ်ပါတယ်။အင်းငိမ့်ဖြူကတော့လက်ရှိမှာရေဒီယိုကက်ဆက်ဇလန်တွဲတွေမှာပါဝင်သရုပ်ဆောင်နေရဖြစ်တယ်လို့သူဝါသနာပါတဲ့ဒန်ဆာလုပ်ကိုလည်းလောက်ကိုက်လျက်ရှိပါတယ်။ရင်းအောင်ကတော့ဂီတလုပ်တွေကိုဆက်လက်လောက်ကိုက်နေရဖြစ်ပြီးအခုလက်ရှိမှာလည်းတချင်းသစ်တွေထုတ်ဖို့ရှိရလို့ဆိုပါတယ်။နောက်များမှာလည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုတဲရိုရဲ့ MSOLI TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button လေးကိုနှိပ်ထားပြဖို့မမေ့ပါနဲ့နော်အခုလိုအချိန်ပေးပြီးကြည့်ရှုပေးရတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရရှင်